ဖိလစ်ပိုင်နိုင်ငံမှာယခုနှစ်အတွင်းတိုက်ခတ်ခဲ့မှုသမျှအပြင်းထန်ဆုံးဖြစ်တဲ့စူပါတိုင်ဖွန်းမုန်တိုင်းတိုက်ခတ်ခဲ့တဲ့အတွက်တနင်္လာနေ့မှာသေဆုံးသူဥယျာဉ်200ကျော်သွားပြီးအသက်ရှင်ကျန်ရစ်သူတွေကအစာရေစာအရေးပေါ်ထောက်ပံ့ပေးဖို့အသနာခံနေကြရပြီဖြစ်ပါတယ်။ကင်ရန်ဒေသတွေမှာတိုင်ဖွန်းရိုင်တိုက်ခတ်မှုကြောင့်နေအိမ်တွေ၊စျေးရုံတွေ၊ကျောင်းတွေပျက်စီးကျေမွသွားပြီးလူအများများသေဆုံးခဲ့တယ်လို့ဖိလစ်ပိုင်ကြက်ချင်ဤအဖွဲ့ကထုတ်ပြန်ခဲ့ပါတယ်။နိုင်ငံအလဲပိုင်းနဲ့တောင်ပိုင်းမှာအဆိုပါမုန်တိုင်းတိုက်ခတ်ပြီးနောက်လူ208ဦးထပ်မံသေဆုံးခဲ့ပြီး52ဦးပျောက်ဆုံးနေသလိုလူပေါင်းရာချီထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ရဲတပ်ဖွဲ့ကဆိုပါတယ်။ပြီးခဲ့တဲ့ကြာသပတေးနေ့ကစူပါတိုင်ဖွန်းမုန်တိုင်းဖိလစ်ပိုင်ကုန်းတွင်းပိုင်းကိုဝင်ရောက်လာချိန်မှာကမ်းခြေနေပြည်သူနဲ့ခီးသွား3သိန်းကျော်ဟာနေအိမ်တွေအပန်းဖြေစခန်းတွေကိုစွန့်ခွာထွက်ပြေးခဲ့ရပါတယ်။မုံတိုင်းတံအပြင်းထန်ဆုံးခံစားရတဲ့ဘိုဟိုကျွန်းမှာလူ80ထက်မနည်းသေဆုံးခဲ့တယ်လို့စီရင်စုအုပ်ချုပ်ရေးမှူးအာတာယက်ကဆိုပါတယ်။ကန်ယိုရမ်မြို့တော်ယူဘေးမှာတစ်သားအိမ်နဲ့တငါးလေးအမြောင်များပျက်စီးခဲ့တဲ့အတွက်ထိခိုက်မှုအများဆုံးဒေသအဖြစ်ကြေညာခဲ့ကြောင်းသိရှိရပါတယ်။